Nhi sinh hô biểu cố quay chinh, Yê xu ả nâng yá xì đi, Tù yi ngìn tê chinh nai biểu mùi chinh, Dùn la sát tông yé, Tù yi xoan yi, Gù rò gà lê yi em mù gù ngà tà nâng dì gù yung tà lò hù mì rò mù yi, Xì mà tè khan jì gù ả ngè nà sà xì. Linda dì lô gà, Chân ô rù xù yên bù bàn tò à gà, Phè á tà khì mà tà nâng hù chân ô rù biểu nì chinh phì đi, ကျွန်တော်တို့ဒီစိုးရင်တော့ကမှုနာလျှောက်လှမ်းရင်ယုံကြည်ခြင်း၌ကျွန်တော်တို့မလျှောက်လှမ်းပါကျွန်တော်တို့ဒီယုံကြည်ခြင်းမျိုးသမီးများဖြစ်ရန်အလိုရှိကြတော်လဲမကြာခဏစိုးရင်ပူပန်ခြင်းဒီကျွန်တော်တို့နာမည်ကိုဖြစ်ဆွေး၍ပေးပါသည်တင်းငယ်တော့ကြောက်ရွံ့တတ်သည့်စိတ်တော်ဒီကျွန်တော်တို့စိတ်နှလုံးအတွင်းမှာကိုယ်ကောက်ကြော်ဖြတ်စည်းစင်းကအခြားတွေးခေါ်များကိုခန်းချောက်စေတော့ရည်မြောင်းတစ်ခုဖြစ
န်ယူရကြမည်။ဖျားသခင်သည်ကျွန်ုပ်တို့ကိုကယ်တင်နိုင်ရန်ကျွန်ုပ်တို့ကိုပြန်လည်ထူထောင်ပေးနိုင်ပြီးကျွန်ုပ်တို့အားလမ်းပြရန်တက်နိုင်သည်ကိုကျွန်ုပ်တို့အမှန်တကယ်ယုံကြည်ကြပါသလား။မျက်စိကန်းတော်သူနှစ်ယောက်တို့သည်နောက်တော်သို့လည်၍ဒါဝိဒ်၏သားတော်ကျွန်တော်တို့ကိုတနာတော်မူပါဟုဟစ်ကြော်ကြ၏။ရှင်မသက်အခန်းကြီး9အငယ်29မာသဲသည်ဒါဝိဒ်၏သားတော်ဘွဲ့ထိုးကိုအခြားသောခရစ်ဝင်ကြားများထက်ပို၍အသုံးပြုပါသည်ဂိယုနာတော်ယောဂါပြုတ်ကင်းရန်ကိုးသားမှုနှင့်ဂေဒင်ချင်းကိုတောင်းခံသောသူတို့ကအများဆုံးပြောဆိုသောစကားဖြစ်ပါသည်ဣသေလလူတို့အားဒါဝိဒ်မြို့နယ်မှဘုရင်တူအားဖြင့်အနာပြုတ်ကင်းခြင်းနှင့်ချမ်းသာခြင်းကိုပေးမည်အကြောင်းဓမ္မဟောင်းမှအနာဂတ်ရိတ်ချက်များတွင်မိဖျားခံထားသည်ယေဇကြည်လအခန်းကြီး34အငယ်17မှ15 23 24မျက်စိကန်းချင်းကိုမကြာခဏဖျားသခင်၏စီရင်ချက်တစ်ခုဟုမှတ်ယူခဲ့ကြသည်ရှင်ယောဟန်အခန်းကြီး9အငယ်1တရားဟောရာကျမ်းအခန်းကြီး28အငယ်28ကိုကြည်ပါမျက်စိကန်းတော်သူများသည်အပေခံများဖြစ်လာခဲ့ကရှင်တန်ယက်တီရဲ့တွေ့တောင်းစားခဲ့ရကြသည်ရှင်ယောဟန်အခန်းကြီး9အငယ်10ဤအခါသမယတွင်စေဝင်စားဖွယ်အကောင်းဆုံးဖြစ်၍ဤခရစ်ဝင်ကျမ်းကိုထူးခြားစေသောမိခွန်းကိုယေရှုမေးပါသည်ဤအမှုကိုငါတတ်နိုင်သည်ဟုယုံသလားရှင်မသက်အခန်းကြီး9အငယ်28သူတို့ကယုံပါ၏သခင်ဟုဖြေဆို၍သူတို့၏မျက်စိပွင့်လင်းလေ၏ဖျားသခင်မတတ်နိုင်အချိန်တစ်ခုကိုဂရုစိုက်ရန်ဖျားသခင်မှာတကူမရှိဟုသည့်ယုံကြည်ခြင်းသည်ဆိုရင်ချင်းပူပန်ချင်း၏မကြာခဏအမြင့်တွယ်ချင်းဖြစ်သည်ကိုနားလည်ရန်အလွန်အထောက်ကိုဖြစ်သည်ကျမ်းစာတွင်မျက်စိကန်းချင်းကိုဝိညာဉ်ကြီး၏မောင်မိုက်ချင်းနှင့်အများသောဥပမာတင်စားခြင်းတစ်ခုဖြစ်သည်ဖျားသခင်ကသူ၏ရွေးချယ်ထားသောဂျွန်အားငါထာဝရဖျားသည်တင့်ကိုတရားသဖြင့်ခေါ်ထားသည်ဖြစ်၍လက်ဆွဲလက်ထောက်မှမီတင်သည်ကန်းသောမျက်စိတို့ကိုဖွင့်စိမ့်သောငါ၎င်းချုပ်ထားသောသူတို့ကိုလွန့်စိတ်သောငါ၎င်းမောင်မိုက်၌နေသောသူတို့ကိုအမှောင်ထောင်ထဲကနှုတ်ယိုစိတ်သောငါ၎င်းတင့်ကိုလူများနှင့်ပရငင်ဖွဲ့เสียဖို့လူအမျိုးမျိုးလင်းเสียဖို့ခန့်ထားမီဟေရှာယအခန်းကြီး42အငယ်6ခွန်ဟုဂတိခံထားခဲ့သည်ကျွန်ုပ်တို့သည်သူ၏ကယ်တင်ရန်ကုသပျောက်ကင်းရန်တတ်နိုင်သောသူ၏စွန့်၏အပေါ်ယုံကြည်သောအားဖြင့်အနာယူကြပါစို့သူတက်နိုင်သည်ကိုတင်ယုံကြည်ပါသလားဟုတ်ကဲ့သူတက်နိုင်ပါသည်သူတက်နိုင်ပါသည်သူတက်နိုင်ကြောင်းကိုကျွန်ုပ်သိပါသည်